American Tamara Shuika Bwe Zimbabwe, Delara Mulurore Chema, Leshi Dutabara, Kamala Harris Ne, Tamara Hong Donald Tranuja, Ajane Shimjan Yana in Delu, Tamara Hong Barack Obama got three baby, Harris go Mepe Jabo, Pidurigo Taiton like Bari, Gozale Lana Ulo, Anayana Ji Zadu Shidi De, Pennsylvania Pine, Pittsburgh Muma, Autoba Guyaka Dilo Kere Meswe Mudre, Obama Ga, Noima Naja, Tamara Shuika Bwema, Leshi Democrat Tamara Long Harris go Mepe Jabo, ပြတ်ကိုတိုက်တွန်းပြောကြားခဲ့တာဖြစ်ပါသည်။အိုဘားမားကစီးပွားရေးနဲ့ကိုဝင်ဖြတ်ချခွင့်အပါအဝင်ကိစ္စရဲ့တော်တော်များများနဲ့ပတ်သက်ပြီးရီပပ်ဘလစ်ကန်သမ္မတလောင်ဒေါ်နယ်ထရန့်ကိုထိုးနဲ့တိုက်ခိုက်ခဲ့ပါသည်။ဒီတော်တွင်နောက်ထပ်အကြိမ်နဲ့ရှင်ပြန်ရမယ့်ပြည်နယ်တစ်ခုဖြစ်တဲ့မစ္စဆိပ္ပိနဲ့ဒက်ထရိုက်မြို့မှာအောက်တိုဘာ9ရက်မဲဆွဲမှုအတွင်းထရန့်ကဘိုင်ဒန်
ွယ်အကျိတ်နဲ့ရှင်းပြန်ရလိမ့်မယ်လို့ Facebook တက္ကသိုလ်မှာပြောကြားခဲ့ပါသည်။ Fran ဟာသူ့အတ္တငွေကြေးနဲ့သူ့ရဲ့အခြေအနေလောက်ကိုပဲဂရုစိုက်တဲ့တကူကောင်းသမားဖြစ်တယ်လို့ Obama ကဆွဆွဲပြောဆိုထားပါသည်။54ရောက်မြောက် American သမ္မတ Obama နဲ့ဇနီး Michelle Obama တို့က Harris ကိုဇူလိုင်လကသမ္မတရွေးကောက်ပွဲကိုယ်စားလှယ်လောင်းဖြစ်လူသိရှင်ကြားထောက်ခံအတည်ပြုခဲ့ကြပါသည်။Donald Trump ဟာဆွဲချက်တွေအများကြီးနဲ့ရင်ဆိုင်နေရတဲ့သမ္မတရွေးကောက်ပွဲကိုယ်စားလှယ်လောင်းဖြစ်ပေမဲ့သူ့ကို Republican Party ထောက်ခံသူတွေကသဘောကျနေကြဆဲဖြစ်တာကြောင့် Harris နဲ့အကျိတ်နဲ့ရှင်ပြန်ရနိုင်ပါသည်။လောလောဆယ်သဘောထားစစ်တမ်းနေမှာတော့ Harris က Trump ထက်ထောက်ခံမှုအနည်းငယ်အသာရထားပါသည်။